ဒီတိုင်းမနာလာဆိုတော့သူကလည်းသူပြန်စင်ပြီးွားတာအဲ့လိုမျိုးဟိုလိုချော့လို့ရတဲ့တိုက်ထဲမှာမပါဘူးသိရမလားသူများကြီးစားရဆိုရင်ဥမာလက်ဆောင်တစ်ခုပေးလိုက်ရင်ရီးစားနေကအစင်ကြီးွားဤကတိလောက်လိုက်အစင်ပြီးွားသူကလိုမဟုတ်သူ့လက်ဆောင်ပေးလည်းမကြိုက်အဲ့ဆိုသူနဲ့တတိနဲ့ဆတွဲအချိန်မှာတတိနာကလူတွေပေါ့နော်တတိနာတချို့ပေါ့နော်တချို့တွေကဘာပြောလဲဆိုတော့နင်းကသူနဲ့မတွဲနဲ့နင့်ကိုသူချူမှာအဲ့လိုမျိုးပြောကြတာသူ့ကိုလေအဲ့လိုမျိုးဆိုတော့သူကလည်းသူ့မှာသူကမန်အယမ်းရှိရတခုခုဆိုလေလုံးမယ်ဆိုလုံးမယ်မလုံးဘူးဆိုမလုံးဘူးဟိုအဲ့ဒီပုံမှာ तू မလုံးဘူးချင်တဲ့အရာကိုလည်း तू မလုံးခိုင်းနဲ့ तू အဲ့လိုမျိုးတွေမှာပါအဲ့တော့အဲ့လိုမျိုးပြောကြတဲ့ဇာတ်ကားတွေကြောင့် तू တတိဘာလက်ဆောင်မပေးမရှိဘူးအဲ့လိုမျိုးဘာလက်ဆောင်ပေးပြီးမရှိဘူးဒါကတော့တတိနေပွဲတွေရတာဒီပုံမှန်ဆိုတိတ်မသွားဖြစ်ဘူးပေါ့နော်ဘာလို့ဆိုရန်ကုန်မှာလည်း light တင်နေဆိုတာဒါပေမဲ့အမကျူအန်းနဲ့ကြောက်ရယ်ကိုနေကအမနဲ့လည်းခင်လဲခင်နေတယ်ပြီးလိုက်ပြီးတော့ရန်ကုန်ပွဲဝန်းကလည်းကိုကသွားရပြီးအခုမော်လမြိုင်မှာလည်းဆိုတော့ okay လာပေးမယ်အမဆိုပြီးတတိဒီနေ့ဆိုအမလည်း live ရှိရယ်ဒါပေမဲ့ရက်ရွှေပြီးလာပေးရအမကိုလေချစ်လို့ဟုတ်ကာဗီကတော့ပြောစရာမလိုပါဘူးအကွယ်ဒီ local မှာ online မှာအကွန်ကပောက်ပြီးသားပဲပေါ့နော်ဒါဒီထွေထွေတူပြောစရာမလိုပါဘူးကာဗီရဲ့ customer တွေကတော့ဒီလောက်ဆိုင်ခွဲတွေကိုတစ်လောက်အမကပြောတာအမကတစ်လောက်တစ်ဆိုင်လောက်ဖွင့်တယ်မပင်မန်းလို့ဆိုတော့ကျမကနှစ်ဆိုင်လောက်ဖွင့်ချင်တာလေကျမကနှစ်ဆိုင်လောက်ဖွင့်ချင်တာမလို့သူကအယမ်းဟိုပါဖြစ်တယ်ပြောလို့ရှိရင်တို့ဒီမြန်မာနိုင်ငံထဲမှာရေမဟုတ်ဘူးပေါ့နော်တခြားသောနေရာတွေမှာပါဖွင့်မယ်ဆိုတဲ့နေရာလည်းကြားထားရပေါ့နော်အဲ့တော့အဲ့ဒါကတော့သူ surprise လာလိုက်မယ်ပေါ့နော်အမကဒီနေ့နည်းနည်းလေး hints လေးပေးထားရဆိုတော့ဒီတက်မကလည်းအများကြီးအဲ့လိုဖွင့်နိုင်နေဆိုတော့အကွယ် customer အားရှိလို့ဖွင့်နိုင်တာလေးသိရမလား customer အားမရှိဘဲနဲ့ဒီလိုမျိုးဆိုင်ခွဲတွေကိုတမျိုးပြီးတမျိုးအဲ့လိုမျိုးဖွင့်ဖို့ဆိုတာလည်းမလွယ်ပါဘူးအာမဟုတ်တာအကွယ်လူချင်းလူတွေစွဲဆောင်ကြရလားမလဲမဟုတ်တာရှောက်ပြောဟုတ်ပါဘူးအဓိကဖြစ်ပန်းလာဆိုတော့အေးပေါ့ရီးစားပေါ့နော်ကိုအကိုဘာတည်ချင်တာလဲကိုတဲ့မေးပါရပါတည်ရအရင်တည်အိမ်မှာပဲဟုတ်လားအိမ်မှာပဲအရင်တည်အရင်လက်ခံလေးအေးစီပဲဘာမှမဖြစ်ဘူးအဲ့ဆိုဟိုကိုတွဲတဲ့လူကလည်းဟိုဘယ်လိုပြောမလဲသူလည်းသူကလည်းသူဟာဖြစ်တဲ့လူပဲဆိုတော့လေအိမ်ကလည်းလက်ခံနေပေါ့နော်ဟိုလိုအရင်ကတော့အရင်ရှိရပေါ့နော်ငငယ်လေးကတော့ဟာဟိုတယောက်နဲ့တင်းကြရတာတကယ်ဟိုလိုတွဲရတာမဟုတ်ပါဘူးနည်းနည်းလေးငငယ်ချင်းနေရာနည်းနည်းလေးထွန်းတာလိုက်ပြီးဆိုတော့အိမ်ကမရအောင်เนี่ยไอ้မျိုးเนี่ยอ่ะสามะตั้วอ่ะอะไรမျိုးだแม้อะคูว่าจ้ะတော့อะคูมาเลยยีราซะท่าอ่ะบาละแม้อะคูดีว่าจ้ะတော့อสินปีเลยไอ้อ่ะแหละลักษณะบาสอตูโกไรอ่ะแหละยัง respect ชีไอ้โหเว้ยဖြစ်ๆโห2รอบจ๋าเรมาเว้ยဖြစ်ๆหลูไดพอตู respect ชีตูว่ารู้ชิงยังนินาคันไปเนี่ยพี่ตั้วยังโหตูเนี่ย career อ่ะแหละตูอ่ะเนี่ยตูชีปีดาเว้ยสรแล้วไอ้อ่ะลักษณะไปอ่ะปออะไรမျိုးไม่ซู้ไอ้มาไม่ซู้ไอ้มาสรอะไรမျိုးหลูแหละชีจินชีมาปอเนาะだแม้เตดี้อ่ะแหละတတိယအဲ့လိုမျိုးအရင်ရှုပ်ရှုပ်ရှက်နေတဲ့နေရာမှာတော့မပါဘူး။ဘာလို့ဆိုအရင်တည်းကလည်းတတိကိုကနဲ့ကိုသွားတယ်ကိုကနဲ့ကိုအပြင်နေပါတယ်သွားတယ်ခီးနေပါတယ်သွားတယ်ညဘက်ဒီနောက်ရောက်သွားတာပဲဖြစ်ဖြစ်ပေါ့နော်။တတိယအဲ့လိုမျိုးအရင်ရှုပ်ရှုပ်ရှက်နေတဲ့နေရာမှာဘာလို့ဆိုကိုကနဲ့ကိုနေတယ်ကိုကနဲ့ကိုရဲ့ group နဲ့ကို squad နဲ့ပဲကိုနေတာတတိယအဲ့လိုအပြင်လူတွေနဲ့တိတ်ပြီးွားဖြစ်တဲ့နေရာမှာမပါတော့အဲ့လိုမျိုးတတိရဲ့နောက်ကျောင်းကိုစုံစမ်းကြည့်လိုက်တတိရီးစားရှုပ်ခဲ့ရဆိုတာတိတ်မရှိဘူးပေါ့နော်။ဘာလို့ဆိုတတိယတယောက်ဆိုတယောက်အရင် serious ဖြစ်တဲ့နေရာမှာပါတယ်။အဲ့တော့အဲ့လိုမျိုးလာချင်းကတဲ့သူလည်းမရှိပါဘူးဟုတ်အဲ तू ဒါပေမဲ့ तू နဲ့တတိနဲ့စတွဲရောအဲ့လိုကြီးကတော့ဘေးနာလူတွေတော့ဝိုင်းပြောတာပေါ့နော်ဟိုမြောက်ကလွယ်တော့မလွယ်ဘူးတွဲရတာတတိနဲ့တွဲလို့လဲ तू တငယ်ချင်းနေရာသူ့မတွဲနဲ့တတိတငယ်ချင်းနေရာလဲအကောင်လုံးဆိုတာတချို့ပေါ့နော်တချို့ကမတွဲနဲ့ဘာလို့လဲဆိုတော့ဟိုမတွဲနဲ့ပေါ့နော်သိရမလား तू ကနေ့ကိုပလီဝါမှာတို့ဒါပေမဲ့တတိတို့ကိုကျေးဇူးတင်တာတခုကကြတော့အဲ့စကားတွေဟိုမဖြစ်ပဲနဲ့လေ तू အရန်တတိပေါ့အရန်ကောင်းပေးရပါဆိုတော့အဆင်မပြေဘူးဆိုတဲ့ဂျားတွေကနေပြီးတော့လေအဆင်ပြေအောင်နေပေးရပြီးတော့လို့ရှိရင်နေုံထားရမှာပါဆိုတဲ့လူတွေဂျားတွေကနေပြီးတော့သူတတိကိုအဲ့ဒါကြီးအကုန်လုံးဟိုဖြစ်ပေးနိုင်တယ်ပြီးရင်သူ့နားမှာအဲ့လိုပြောနေတဲ့သူတွေသူဆိုလဲတိုင်းနဲ့တွေ့လို့အများကြီးအကိုရဲ့ဟိုပြောခံရအများကြီးရှိရအများကြီးရှိရတိုင်းနဲ့တွေ့လို့အဲ့တော့ကျေးဇူးလဲအရန်တင်တယ်အရန် supporting ပေးရအရန် supporting ပေးရဆိုတာအဆအဆရပါတော့စိတ်ပိုင်းဆိုင်ရရောပြီးတော့လို့ရှိရင်အဆအဆရဘေးနာကနေကိုယ်တိုင် supporting လုပ်ပေးတဲ့နေရာမှာပါတယ်အရန်ကောင်းပါတယ်တိတော့ကလေအဲ့လိုအစင်မပြေဘူးဆိုရယ်လူတွေဂျားတွေကနေပြီးတော့ဟိုတတိကိုမျက်နှာမငင်အောင်ထားပေးရပေါ့ကြောက်မိလားဆိုတော့တတိကတို့ယုံတယ်တတိတို့ယုံတယ်အဲ့ဆိုသူကိုရိုင်းလည်းပြောပါတယ်တတိနဲ့မတွေ့ခင်ကတော့ तू အများကြီး तू အဲ့လိုမျိုးဟိုတယောက်နဲ့ပလေးဘူးပါရဲ့တတိလည်းအဲ့လိုကတော့ရှိဘူးတာပဲဒါပေမဲ့ဟိုဘယ်လိုပြောမလဲနှစ်ယောက်လုံးကလေလွယ်လွယ်ကူကူနဲ့တာမန်ကြီးသားရဲ့လိုမျိုးတွေ့ရချစ်တယ်ကြိုက်သွားတယ်မဟုတ်ပဲနဲ့အဲ့လိုမျိုးအပြောခံရတာပေါ့ပြောခံရတာပေါ့သူလည်းသူ့ဘက်မှာပြောခံရလို့တတိလည်းတတိဘက်မှာပြောခံရတယ်အဲ့လိုမျိုးဂျားတွေကနေပြီးတော့အကုန်လုံးကဘယ်သူမှကြည့်မဆိုင်ပဲနဲ့ရအောင်တွဲထားတာဖြစ်တဲ့တကြောင်မလို့အရန်တတိဟိုဘယ်လိုမလဲတတိတွက်ကတော့အရန်ဟိုခိုင်ခိုင်မာမာလေးနဲ့ဘာမှလည်းအမှားမျိုးမခံနိုင်ဘူးတုံတုံတော့စိတ်မဆိုးပါဘူးတုံတုံစိတ်မဆိုးစာနှစ်လလောက်တခါပေါ့နှစ်လောက်တခါတော့အဲ့လိုအခုကိစ္စလည်းဘာမှမဟုတ်ပါဘူးသေသေးလေးပါပဲဒါပေမဲ့အဲ့လိုမျိုးပေါ့နော်တယောက်နဲ့တယောက်ကနည်းနည်းလေးအဲ့လိုမျိုးစိတ်လေးအခုတော့လေးမိုးဘုံတိုင်းပေါ့နော်ဒီမှာမုံတိုင်းလေးပြီးွားရင်တော့ဒေဒီလေးရအောင်လာမယ်လို့တော့ထင်တာပဲဟုတ်
ဒီတိုင်းမဲ့လားဆိုတော့သူကလည်းသူပြန်စင်ပြေးသွားတာအဲ့လိုမျိုးဟိုလိုချောက်လို့ရတဲ့တိုက်ထဲမှာမပါဘူးသိရမလားသူများကြီးစားရဲ့ဆိုရင်ဥမာလက်ဆောင်တစ်ခုပေးလိုက်ရင်ရီးစားတဲ့ကအစင်ပြေးသွားပြီဤကတိလောက်လိုက်အစင်ပြေးသွားပြီသူကလည်းမဟုတ်သူ့လက်ဆောင်ပေးလည်းမကြိုက်ဘူးအဲ့တော့သူနဲ့တတိနဲ့စတွဲအချိန်မှာတတိနာကလူတွေပေါ့နော်တတိနာတချို့ပေါ့နော်တချို့တွေကဘာပြောလဲဆိုတော့နင်ကသူနဲ့မတွဲနဲ့နင့်ကိုသွားချူမှာအဲ့လိုမျိုးပြောကြတာသူ့ကိုလေအဲ့လိုမျိုးဆိုတော့သူကလည်းသူ့မှာသူကမန်အရန်ရှိရတယ်ခုခုဆိုလေလုံမယ်ဆိုလုံမယ်မလုံဘူးဆိုမလုံဘူးဟိုအဲ့ဒီပုံမှာ तू မလုံဘူးချင်တဲ့အရာကိုလည်း तू မလုံခိုင်းနဲ့ तू အဲ့လိုမျိုးတွေမှာပါအဲ့တော့အဲ့လိုမျိုးပြောကြတဲ့ဇာတ်ရည်တော့ तू ထိတိဘာလက်ဆောင်မပေးမရှိဘူးအဲ့လိုမျိုးဘာလက်ဆောင်ပေးပြီးမရှိဘူးခင်ဗျားတော့အကိုရဲ့သိရမလားကိုကကိုတက်ကအခုမှ7ကျော်18တဲ့ဝင်တဲ့အချိန်ဆိုသိရမလားရီးသားကလည်းခုမှစထားဆိုနည်းနည်း romantically ကတော့စံတင်တာပေါ့သိရမလား romantic စံတယ်ဆိုတော့လက်ဆောင်ပြောတာမဟုတ်ဘူးကိုကိုရိုင်းလည်းတကယ်လက်ဆောင်ကိုကလက်ဆောင်ရဖို့လည်းမမျော်လင့်ဘူးဒါပေမဲ့ကိုလက်ဆောင်ပေးချင်တယ်ဒါပေမဲ့ तू ကတော့အဲ့လိုမျိုးလက်မခံလက်မခံလက်ဆောင်နေပါလေတကယ်ပေးတယ်အဲ့လိုမျိုးဆိုမယူဘူးအဲ့လိုမျိုးခိုင်ကြရင်တော့လေစိတ်ထားအဲ့ကြောင့်အောင့်ဝါပေါ့ကွယ်တယ်မလားကိုကတော့ဩငါ तू ကတော့တည်ရမလား तू ဒါပေမဲ့အဲ့လိုမယူအဲ့လိုမျိုးပြောပြင်မယ်လေတကယ်ရရင်မယူနဲ့ရရင်ထားရခဲ့လေပြီးရင်တော့လေ तू တတိကိုချစ်တော့လေအားပြီးတော့ယူပါပေါ့နော်ဘာလို့ဆိုကိုကလည်းတက်မိုးထားပြီးပေးတာလေအဲ့တော့အားကြောင့်ပြောချင်တာတက်မိုးထားပြီးကိုကတက်မိုးထားပြီးတေချာလေးလုပ်ပေးရတယ်ဒါကြောင့်လက်ဆောင်ပြီးတော့ယူပါလို့တည်ရမလားပြီးအခုခုနမေးလို့ပြောမှဆိုတော့နော်ချော့လို့ကတော့မရဘူးအဲ့လိုတော်တော်တန်ရောအဲ့ဒါဆိုတော့သူကလည်းသူစိတ်ပြင်းပြေးတယ်ခုဆိုတော့တော်တော်ကြာပြီဒါဆိုဘာမှမဟုတ်ဘူးကိစ္စသေးလေးနဲ့အဲ့မဲ့အဲ့လိုမျိုးပေါ့နော်မြောက်ကအဲ့လိုလေးလေးနည်းနည်းပေါ့စိတ်ဆိုးနေအခုပါပေါ့နော်နှစ်ပတ်လောက်ရှိရောပဲနှစ်ပတ်လောက်ရှိရောပဲအရင်စိတ်ညစ်တာပဲကိုရဲ့တည့်တည့်ကိုတတိယအလုံးလုံးကလည်းမူရလာအဲ့ဒါဆိုဟိုစိတ်ဆိုးရတယ်ဆိုတော့ဟိုလိုအကြီးမဟုတ်ပါဘူးကိစ္စသေးလေးပဲဒါမဲ့ဂျားထဲမှာတတိယတတိအနေထိုင်မတက်တာပါတတိယအမားကိုကချော့ဖို့လုံရင်လုံရင်နေရနေပြီးတော့ကိုကအမားရဲ့တစ်ခုပြီးတစ်ခုကလုံမိသွားတယ်ပေါ့နော်အမားရဲ့တစ်ခုလုံမိသွားတော့သူလည်းကိုကိုစိတ်ဆိုးသွားလည်းဖြစ်ရှင်ဖြစ်မှာပေါ့နော်ဒါပေမဲ့အဲ့ကြတော့တတိမှာတော့အမှန်တိုင်းပြောမှဆိုလက်တစ်ဖက်ကပြုတ်တာပေါ့နော်လက်တစ်ဖက်ပြုတ်တယ်ဆိုတာဟိုကိုအဆင်မပြေတဲ့အချိန်မျိုးဆိုရင်ကြတော့ပြောစရာလူဘူးမှမရှိဘူးဘေးနားမှာလေအဓိကကသူတစ္ဆာမဖောက်ဘူးအဲ့တစ်ခုနဲ့ရင်ကျင်းတဲ့ဘာကြီးပဲဖြစ်နေဖြစ်နေတစ္ဆာမဖောက်ဘူးပြီးအရန်လည်းတတိကိုနားလေပေးရတယ်မှာပါတယ်အရန်နားလေပေးရโอ้อันยายเลยซัพพอร์ตติ้งไปได้ดิโลမျိုးဖြစ်တယ်ဆိုတော့လေဒါအခုမှဟိုဘောเนาะနည်းနည်းလေးစကားများလို့တတိယလည်းအခုဒီအပိုင်းကအရင်အခုစိတ်ညစ်စရာအရင်များတယ်တတိမှာအဲ့ကြလို့ရှိရင်တတိမှာပြောစရာလို့မရှိဘူးဘေးနားမှာအခုဆိုဘယ်သူမှမရှိဘူးတတိနားမှာထိတ်ကြောက်တယ်ပဲရှိရတယ်ကြောက်တယ်ပဲရှိတော့ပိုဆိုးတယ်ဟိုခိုင်းကြမခံနိုင်ဘူးအဲ့လိုမရှိပါဘူးအဲ့လိုမျိုးကတော့ဒါဆိုအချိန်တိုင်းတော့ပြန်စင်ပြီးရောမှာတော့တည်ရဲဒါပေမဲ့အခုကကြတော့ကိုယ်ကနည်းနည်းလေးပေါ့เนาะစကားလေးနည်းနည်းများအဲ့လိုမျိုးပေါ့ဒါပေမဲ့တတိယကိုမနဲ့ကိုလေဒီအပန်းစိတ်အဆင်မပြေရလဲပါစိတ်အဆင်မပြေဘူးဆိုတာလေတတိမအလုံးနဲ့ပတ်သက်ပြီး stress တွေရောပြီးရင်အခုကအဲ့လိုမျိုးတခုမှအဲ့လိုမျိုးကြီးဖြစ်နေရောလေတတိမအဲ့ဒါနည်းနည်းအဲ့ဒါလေးနည်းနည်းခံရခက်တာအဲ့လိုမတင်ဘူးတတိက social media အဲ့လိုမတင်ဘူးအဲ့တော့လက်ကအစားလူလက်ကင်နာရဲ့ပို့စကားပဲဘယ်တော့မှအဲ့လိုမတင်ဘူးသူ့ကိုလည်းမတင်ခိုင်းအဲ့တော့ social media မှာအဲ့လိုကြီးချပြရတဲ့အလုပ်ကိုတတိမချရဘူးအဲ့တော့ကိုရဲ့အော် relationship မှာအဲ့လိုဘေးနားအဲ့လိုမျိုးဘေးနားလာမဲ့ effect တွေတတိမလိုချင်ဘူးအဲ့တော့တတိကလူလေးပဲသွားခြင်းနဲ့ဟိုအလိုကီလေးပဲနေခြင်းနဲ့ဒါပေမဲ့လိုကီလေးနေရဆိုပေမဲ့တတိတငယ်ချင်းနေအကုန်တည်ရယ်တတိအတိုင်းဝိုင်းအကုန်တည်ရယ်ဘယ်သွားသွားအတူတူသွားရယ်ဘာလို့လို့တူတူစားရယ်ဘလို့ဘာကြီးပဲတူတူဘာကြီးပဲနေအကုန်တူတူသွားရယ်ဒါပေမဲ့သူ့ကွာတတိကဟိုတက်တက်မာတာ Facebook ပေါ်မှာတာမချပြရပါတော့ social media ကတော့ချပြကြမလို့လို့လည်းချင်လို့မချပြရဟုတ်ရှိရပါဘောရှိရပါဘောဆိုတာသူကဘလိုမျိုးတော့မော်ဒီအရန်ပေးတက်တဲ့နေရာမှာတော့မပါဘူးမော်ဒီအရန်ပေးတက်တဲ့နေရာမှာမပါဘဲနဲ့ဘလိုမျိုးလဲဆိုတော့တခုခုဆိုနားလေးအောင်ပြောပြရပါဘောနော်နားလေအောင်ပြောပြရတယ်တခုခုဆိုရင်အဆင်ပြေအောင်ဟောဖြစ်ပေးရပေါ့နော်အဲ့တော့သူရဲ့သူအားပေးလိုက်ရင်ကိုကဟိုမှကိုက0ဖြစ်နေတဲ့ချင်းကို100ပြန်ဖြစ်သွားတာအဲ့လိုပေါ့နော်ကိုကတော့အားပေးမဲ့သူမရှိတော့နည်းနည်း1နေရပေါ့ဒီအမှာအားကြောင့်ဒီအပိုင်းဆို live down သိမ့်မလွှင့်ဘူးဘာလို့ဆိုတော့တခုခုအဲ့လိုလေးမေးတာတခုအဲ့လိုမျိုးပြောရဆိုတော့ခံနိုင်ဘူးတရားခုဆိုအရန်အဲ့လိုမျိုးဒီလိုဖြစ်လွယ်နေကြလွယ်တုံုံတုံုံကိစ္စဆိုတရားမှမဖြစ်ပါဘူးဒါပေမဲ့အခုရဲ့အပိုင်းအကြောင်းစုံသွားတာပေါ့နော်ကိစ္စရဲ့အကုန်လုံးကကိုရဲ့ဒီအလုပ်ကတိရောဟွာရောဘာညာရောအကုန်စုံသွားအချိန်မှာကြာကိုပြိနာမှာဘာမှမရှိတဲ့အချိန်မှာကြာတော့အယံဟွာဖြစ်တယ်တကယ်ချင်းနေရတယ်ရန်ဖြစ်တာဘာလည်းမသိဘူးအားကြောင့်ကြည်ညာတာရောတီမှာ Facebook မှာတက်လာရင်ကြည်ရ3လပိုင်းအစမပြောပါက4လပိုင်းရောက်ချင်လာပြီလို့ပြောတော့3လပိုင်းမှာငွေချင်းနေရလည်းရန်ဖြစ်တယ်ရီးသားနေရလည်းရန်ဖြစ်တယ်ပြီးရင်ကိုဟွာနဲ့ကိုလည်းဒီဘက်ကအရှုပ်တွေအလုပ်တွေနဲ့အာတော်တော်ခေါင်းအယံကိုက်နေရတာတော်တော်ဟွာဖြစ်တယ်အားကြောင့်ပါပုံမှန်ဆိုရင်တော့အယံဟွာမဖြစ်ဘူးအဓိကဒီနာမှာဘာမှမရှိပဲနဲ့ကိုကနဲ့ကိုအယံခံရတော့အဲ့လိုမျိုးဖြစ်တာပေါ့Thank you.